စကိုင်းတိုင်းဒေသကြီးတမူခရိုင်ပြန်ကြိုင်းနဲ့ဘုသူဆက်ဆံရေးဦးစီးဌာနနဲ့ပညာရေးဌာနတို့ပူးပေါင်း၍လူငယ်ရေးအားသိပညာပေးဟောပြောပွဲနိုင်ငံကစာဆောင်ပြပွဲဓာတ်ပုံပြပွဲကိုဇူလိုင်လ18ရက်နေ့နံနက်9နာရီအချိန်ကတမူမြို့အမှတ်နဲ့အခြေခံပညာမူလာတန်းလွန်ကျောင်းမှာကျင်းပပြုလုပ်ခဲ့ကြတယ်ဆိုတာသိရပါတယ်အဆိုပါလူငယ်ရေးအားသိပညာပေးဟောပြောပွဲမှာအမှတ်နဲ့အခြေခံပညာမူလာတန်းလွန်ကျောင်းကကျောင်းဆရာကြီးဦးခမဝင်းကအမှတ်စကားပြောကြားခဲ့ပြီးတမူခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမှလက်ထောက်ညွှန်ကြားမှုဦးညီညီစောကလူငယ်နှင့်အစာပေးကောင်းစဉ်ဖြင့်ဟောပြောခဲ့ရမှာတိုင်းပြည်ကအားထားရမယ့်လူငယ်များဖြစ်လာစေရေးအတွက်စာအုပ်စာပေးဖတ်ရှုသည့်အလေးချိန်ကောင်းများရရှိလာစေရန်စာပေးကိုချစ်မြတ်နှုတ်တမူထားရစေရန်စတဲ့အကြောင်းအရာများကို၎င်းဦးစီးရရှိတော်တန်ထောင်ကလူငယ်နှင့်စာရိတ်တော်ကောင်းစဉ်ဖြင့်ဟောပြောရမှာလူတစ်ယောက်ဖြစ်လာလျင်အကျင့်စာရိတ်တော်ကိုကျင့်တရားကောင်းမှုခြင်းသီးခံခွင့်လွတ်နားလည်ရခြင်းဒုက္ခကောင်းမဆန်ခြင်းကုညီရိုင်းမြတ်တတ်ခြင်းအများအကျိုးဆောင်ရတတ်ခြင်းမိမိကိုယ်ကိုနှိမ်ချတတ်ခြင်းသစ္စာရှိခြင်းနဲ့ကျေးဇူးတရားသိတတ်ခြင်းအစရှိတဲ့အကျင့်ကောင်းများရှိနေမှသာမိမိဆောင်ရလိုက်တဲ့ကိစ္စရတိုင်းဟာအောင်မြင်မှာဖြစ်ကြောင်းထည့်သွင်းဟောပြောခဲ့ပါတယ်လူငယ်ရေးရာဟောပြောပွဲအပြီးမှာတော့တမူခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနက86နှစ်မြောက်အာဇာနည်နေ့အထိမ်းအမှတ်အဖြစ်ပြသထားတဲ့နိုင်ငံကစာဆောင်များနဲ့ဓာတ်ပုံပြပွဲများအားကျောင်းသားကျောင်းသူများနဲ့ဆရာဆရာမများကကြည့်စုလေးလာခဲ့ကြတယ်ဆိုတာသိရပါတယ်ဒီသတင်းကိုတော့တမူခရိုင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနကပေးပို့ထားတာဖြစ်ပါတယ်ရှင်